ါပါခင်ဗျာတင်းနှင်းပါဤသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုတော်ရဲဝအပိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီကနေ့နိုဝင်ဘာလ22ရက်မှာဖြစ်ပေါ်ခဲ့တဲ့သတင်းကြောင်းရာတွေထက်ကပါမဆုံးအနေနဲ့တင်ဆက်ပေးချင်ပါတော့ရောင်းတန်းဟောင်းတူပြတ်တက်ခံလိုက်ရတဲ့သတင်းပဲဖြစ်ပါတယ်ရည်သူမျိုးနဲ့ပကောစွန်းစွာကအသက်50ကျော်အရွယ်ရတ္တအဖွဲ့ဝင်ဟောင်းအမျိုးသားတဦးဟာဒီကနေ့နိုဝင်ဘာလ22ရက်နေ့လယ်ပိုင်းမှာပြစ်ခတ်ခံရလို့သေဆုံးသွားခဲ့ပါတယ်။ပြစ်ခတ်ခံရလို့သေဆုံးသွားတဲ့သူကတော့ဦးတင်ထွန်းဆိုတဲ့သူဖြစ်ပါတယ်။သူ့ရဲ့အလောင်းကိုပကောစွန်းရွာအနောက်မြောက်ဘက် CO ဒေါ်ဇတ်တနေရာမှာတွေ့ခဲ့တာဖြစ်ပြီးလက်ဘေးမှာတနတ်တရားတစ်ချက်တွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။ဦးတင်ထွန်းဟာရဲဝန်ထမ်းဟောင်းတဦးဖြစ်ပြီးလွန်ခဲ့တဲ့ဆယ်နှစ်လောက်ကတည်းကပကောစွန်းရွာမှာအခြေချနေထိုင်သူဖြစ်တယ်လို့ဆိုပါတယ်သူ့ကိုဘသူတွေကဘာကြောင့်ပြစ်တက်သွားတယ်ဆိုတာကိုတော့မသိရသေးပါဘူးနောက်ထပ်ပြောပြပေးမှာကတော့မင်းကလောင်းလို့ဆေးကိုအနီးပြက်ကတ်မှုမှာတေဆိုးသွားတဲ့အမည်မသိလူငယ်ဘသူလဲဆိုတာသိရပြီဆိုတဲ့အကြောင်းဖြစ်ပါတယ်မင်းကနိုဝင်ဘာလ20ရက်မော်လယ်ပိုင်းမှာလောင်းလို့ဆေးကိုအနီးမှာစက်ကောင်စီတပ်တွေရဲ့ပြစ်ခတ်မှုကြောင့်လူငယ်အမျိုးသား2ဦးတေဆိုးခဲ့ပါတယ်တေဆိုးသူ2ဦးအနက်အသက်16နှစ်အရွယ်တပြားရွာသားမောင်အောင်ဝရန်တဦးကိုသာကနဦးအတီးပြုနိုင်ခဲ့ပါတယ်နောက်တဲ့ဦးရဲ့အခြေအနေကိုတော့ဒီကနေ့နိုဝင်ဘာလ22ရက်မှာဒီပြုနိုင်ခဲ့တာပါသူကတော့တပြားကျေးရွာအုပ်စုထဲကရစတိမောရွာသားအသက်73နှစ်အရွယ်ကိုကျော်လွင်ဦးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကိုကျော်လွင်ဦးဟာလောင်းလုံမြို့ကနေနေအပြန်လမ်းမှာကင်းလှည့်နေတဲ့စစ်ကောင်စီတိုက်ရဲပစ်ခတ်မှုကြောင့်သေဆုံးသွားတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီတပ်တွေကစိုက်ကယ်ရတ်တပ်ဖို့ပြောရမှာမောင်ပြေးတာကြောင့်ပြစ်ခတ်လိုက်တာဖြစ်တယ်လို့ဆိုကြပါတယ်ဒီကနေ့နိုဝင်ဘာလ22ရက်မော်လယ်ပိုင်းမှာတော့ကိုကျော်လွင်ဦးနဲ့မောင်အောင်ဝရန်တို့နှစ်ဦးရဲ့အလောင်းတွေကိုသူတို့ရွာမှာတချို့လိုက်ပါတယ်အခုဆက်လက်ပြီးလောင်းလုံးမျိုးပေါ်ကဆန္ဒပြပွဲတွေကြောင်းပြောပြပေးမှာပါနိုဝင်ဘာလ16 19ရက်နဲ့21ရက်တွေမှာလောင်းလုံးမျိုးပေါ်မှာဆန္ဒပြပွဲ၃ချိန်ပြုလုပ်ခဲ့တာကိုတွေ့ရပါတယ်ဒီဆန္ဒပြပွဲတွေကိုတော်ဝဲခရိုင်ဒီမိုကရေစီသပိတ်ကော်မတီနဲ့တောင်းလိုမျိုးနဲ့ခြေခံចောင်းသားများသပိတ်ကော်မတီတို့ကပြုလုပ်ခဲ့ကြတာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။တောင်းလိုမျိုးအမရက်စခန်းကနေကားနဲ့လာမယ်ဆိုမိနစ်ပိုင်လောက်ပဲကြာတဲ့တောင်းလိုမျိုးအထက်တန်းချောင်းစီပင်ယုံဆောင်းလို့ရွေယုံတွေရှိတဲ့နေရာလမ်းမပေါ်မှာရွေးကြော်တန်တွေစားတန်းတွေကိုင်ဆောင်ဆန္ဒပြခဲ့ကြတာပါ။နောက်ပိုင်းမှာတော့စစ်ကောင်စီတပ်ကမြို့တွင်းလူချိုးရေးကိုအနေငယ်တင်းကြလိုက်ပြီးကားနဲ့ကင်းလက်တာတွေလှုံ့ဆော်လာပါတယ်။နိုဝင်ဘာလ20ရက်မှာတော့ကင်းနဲ့နေတဲ့စစ်ကောင်စီတာကစိုက်ကဲမောင်းပြေးတဲ့လူငယ်နှစ်ဦးကိုပြက်ကတ်ခဲ့တာကြောင့်သေဆုံးသွားခဲ့ပါတယ်။နိုဝင်ဘာလ21ရက်မှာတော့တဝဲခိုင်ဒီမိုကရေစီသပိတ်ကော်မတီကသေဆုံးသွားတဲ့လူငယ်တဦးရဲ့တပ်ပိုးကန်ပြီးလောင်းလုံမျိုးပေါ်မှာဆန္ဒဖော်ထုတ်ခဲ့ပြန်ပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့ထိုင်းနိုင်ငံမှာပြည်တံကြခံနေရတဲ့မြန်မာလူသမားတွေကော့တောင်းမျိုးကိုပြန်ပို့တဲ့အကြောင်းပြောပြမှာပါ။ထိုင်းနိုင်ငံမှာပြည်တံကြခံနေရတဲ့မြန်မာအလုံသမား200ကျော်ကိုနိုဝင်ဘာလ21ရက်ကကော့တောင်းမြို့ကိုပြန်ပို့လာပါတယ်။ရနောင်မြို့ထေသေးစခန်းကနေမြန်မာဖက်ကိုတလနှစ်ကြိမ်နှုတ်ပို့ဆောင်နေတာဖြစ်ပါတယ်။ပြည်တွင်းရောက်လာတဲ့မြန်မာအလို့သမားတွေကိုကော့တောင်းမြို့မှာကိုပိတ်ဆက်ဆေးတာအသွားလာကန်တတာတွေလှုပ်ဆောင်ပြီးနေရပြန်ပို့ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းရနောင်မှပြည်တံကြခံပြီးတဲ့မြန်မာအလို့သမား300ကျော်ကိုမြန်မာပြည်ကိုပြန်လွှဲပြောင်းပေးခဲ့ပါသေးတယ်။ခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါရခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားများကပေးပေါင်းကနေအများဆုံးတော်မြောက်နိုင်ပါစေလို့တဝဲဝပိုင်းတော်သားများကဆုမောင်းတောင်းအပ်ပါရခင်ဗျာ။